Hello အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးမှာတော့ကျွန်တော် online ကနေပြီးတော့မှကျွန်တော်တို့ link clicks လေးတွေများများရရုံနဲ့ကျွန်တော်တို့ငွေတွေအများကြီးရနိုင်မယ့်နည်းလမ်းလေးတစ်ခုကိုမျှဝေပေးမှာဖြစ်တယ်အဲ့တော့ဒီနည်းလမ်းလေးကတကယ်ကိုမှန်ကန်တဲ့နည်းလမ်းဖြစ်တယ်လက်ရှိအချိန်မှာလည်းကျွန်တော်တို့လူငယ်တော်တော်များများနေပြီးတော့ဒီ link clicks လေးများများရအောင်ပေါ့နော်ကျွန်တော်တို့ဟိုစုစုစည်းစည်းနဲ့ကျွန်တော်စူးစမ်းပြီးတော့လုပ်ရင်းနဲ့ငွေတွေအများကြီးကိုရန်ပုံငွေရှာပေးနေတဲ့နည်းလမ်းလေးတစ်ခုဖြစ်တယ်ဒီနည်းလမ်းလေးကိုကျွန်တော်တို့ဒီ online မှာငွေရှာခြင်းနဲ့ကျွန်တော်တို့ရဲ့ border တွေကိုကျွန်တော်မျှဝေပေးခြင်းလို့ကျွန်တော်ဒီနည်းလမ်းလေးကိုရှာဖွေဖော်ထုတ်ပြီးတော့မှဒီနေ့ဗီဒီယိုလေးလုပ်ပြီးတော့မျှဝေပေးတာဖြစ်ပါတယ်အဲဒါကြောင့်မို့လို့ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးဖို့ကျွန်တော်ပန်ကြားချင်ပါတယ်အဲ့တော့ကျွန်တော်ဗီဒီယိုလေးမစခင်မှာကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ပေးဖို့ကျွန်တော်ပန်ကြားချင်ပါတယ်ကျွန်တော်ရဲ့ YouTube channel လေးမှာဝေရှာနေတဲ့ digital marketing နည်းလမ်းတွေကျွန်တော် online business တွေဘယ်လိုလုပ်မလဲဆိုတဲ့အကြောင်းအရာပေါင်းမျိုးစုံကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်အဲဒါကြောင့်မို့လို့ဒီကျွန်တော်ရဲ့ဗီဒီယိုကောင်းလေးတွေကိုလက်မလွတ်ရအောင်ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ပေးပါပြီးရင်ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုလည်း like လေးပေးခဲ့လို့ရပါတယ်ခင်ဗျာကဲအဲ့ဒါဆိုရင်ကျွန်တော်တို့ link list တွေများများရအောင်လုပ်ရင်းနဲ့ကျွန်တော်တို့ငွေအများကြီးရအောင်ဘယ်လိုလုပ်မလဲဆိုတော့နည်းလမ်းလေးကိုကျွန်တော်တို့အခုပဲစပြီးတော့ကျွန်တော်တို့အတူကြည့်ကြည့်အောင်ပါအဲ့ဒါဆိုရင်ကျွန်တော်ပထမဆုံးဒီ online ကနေငွေရှာမဲ့ website လေးတစ်ခုကတော့ ouo.io ဆိုတဲ့ website လေးဖြစ်ပါတယ်ဒီ ouo.io ဆိုတဲ့ website လေးပေါ့နော်ဒီ website လေးမှာကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ link ကိုသူက process ကတော့လွယ်လွယ်လေးပါပဲအဓိကကျွန်တော် link တစ်ခုကိုshorten လုပ်ရမယ်။ဟို link ဆိုတာကကျွန်တော်တို့ဒီ YouTube video တွေပါတယ်ရှိတယ်။ဒီထဲကနေပြီးတော့ကျွန်တော်တို့ link တစ်ခုကိုဒီထဲမှာ link ကိုအတူလေးလုပ်လိုက်ရတာပေါ့နော် link shorten link ဆိုတာဒီ new shorten link သူကတော့အဓိကသူရဲ့ website ကတော့ link တွေကိုတူပေးတဲ့ website ပေါ့နော်သူကအဲ့တော့တူပေးတဲ့ website ဒါပေမဲ့သူကဘယ်လိုမျိုးဝေရှာလဲဆိုရင်အဲ့ဒီ link ကိုlink အတူလေးတွေကိုကျွန်တော်တတိယမှာ share လိုက်တယ်အဲ့တော့ share လိုက်ပြီးကြည့်တဲ့လူတွေကအဲ့ link ကိုနှိပ်ပြီးတော့ကြည့်တဲ့အချိန်မှာဂျားထဲမှာသူကကြော်ညာလေးလိုက်ပြတယ်အဲ့ကြော်ညာတွေကိုသူကသူ့ website ကနေငွေရတယ်ပေါ့နော်အဲ့ငွေတွေကနေအဆင့်ကျွန်တော်တို့ဒီ generate ခေါ်ပေးတဲ့ link တွေကိုခေါ်ပေးတဲ့လူတွေကိုသူကငွေတွေမျှဝေပေးတာဖြစ်တယ်ဒီမှာဆိုရင်လည်းကျွန်တော်ပထမဆုံးဒီ one view ရထားတဲ့ link လေးတစ်ခုဆိုရင်ချက်ချင်းကိုကျွန်တော်0.0015ဆိုပြီးတော့ပေါ့နေအဲ့ဒါ1 view ပဲဖြစ်ပါတယ်เนาะအဲ့တော့စဉ်းစားကြည့်ပေါ့နော်ဒီမှာဒါကျွန်တော်တို့က view 1000ဆိုရင်$လောက်ဖြစ်နေပြီပေါ့နော်ဆိုတော့လူတွေအများကြီးကြာ million နဲ့ရှိပြီးတော့လူတွေဒါကြည့်ကြနိုင်မယ်ဆိုရင်ကျွန်တော်တို့ရဲ့ view တွေဟာလည်းဒီမှာ10 20 1000ဒီလောက်ထိကိုကျွန်တော်တို့ဒီရှာနိုင်မယ်ပေါ့နော်ဆိုတော့ဒီငွေအကုန်လုံးကလည်းတကယ်လက်ရှိအပြင်ပါလဲဒီငွေပမာဏတွေကိုထုတ်လို့ရနေတဲ့လူတွေအများကြီးရှိတယ်တကယ်ကိုငွေတွေရနေတဲ့လူတွေလည်းအများကြီးရှိတယ်အဲအကြောင်းမို့လို့ကျွန်တော်ဒီ website လေးကိုရှင်းပြပေးတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဗီဒီယိုလေးမှာကျွန်တော်အစားဆုံးကျွန်တော်လုပ်ပြပေးပဲပေါ့နော်အစားဆုံးကျွန်တော်တို့ link ဘယ်လို shorten လုပ်မလဲဘယ်လိုနေရာတွေက link တွေဆိုပို့ပြီးတင်တော်မလဲဆိုတာအစားကျွန်တော်ရှင်းပြပေးမယ်အဲ့တော့ကျွန်တော်ဒီမှာဆိုရင်ကျွန်တော်ဒီ dashboard လေးမှာပြတဲ့အတိုင်းပေါ့နော်ဒီမှာကျွန်တော်ရဲ့ link တစ်ခုကဒီ 0.0015 ရထားတယ်ဒီမှာဆိုရင် CPM $1.5ပေါ့နော်ဒီ total available earnings ကဘယ်လောက်ရနိုင်လဲဆိုတာသူပြလာတယ်ဒါဒီမှာဆိုရင်တော့ကျွန်တော်တို့ကဘယ်လောက်ပြင်ငွေထုတ်လို့ရမယ်ဆိုတာလေးတွေပါတယ်ပေါ့နော်အောက်မှာအဲ့တော့ဒါ dashboard ပေါ့နော်ပထမဆုံး dashboard ဒီ payment ဘယ်လိုထုတ်မလဲဆိုတဲ့ဟာလေးလည်းကျွန်တော်ပြမယ်ပြီးရင်ကျွန်တော်အခုဒီမှာ link တစ်ခုကိုကျွန်တော် shorten လုပ်အောင်ပေါ့နော် link ဒါကတော့ကျွန်တော်တို့လုပ်လိုက်တဲ့ shorten လုပ်လိုက်တဲ့ link တွေကဒီမှာတန်းစစ်ပြီးပေါ်လာမှာဖြစ်တယ်အဲ့တော့ link ကိုကျွန်တော်တို့အဓိကလုပ်ရမှာကကျွန်တော်တို့ link တစ်ခုကို shorten လုပ်ရမှာပေါ့နော် link တစ်ခုကိုအတူလေးဖြစ်အောင်လုပ်ရမယ်အဲ့တော့အဲ့လိုလုပ်ဖို့ကလွယ် new shorten link ဆိုတာလည်းနှိပ်လိုက်မယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်အဓိကတော့ YouTube ထဲမှာကျွန်တော်မှာတော့ဒီအခုဒီ YouTube channel လေးရှိရပေါ့ YouTube channel လေးကကျွန်တော်ဘာလေးကိုမျှဝေပေးချင်တာလဲဆိုတော့ကျွန်တော်ကဒီအကြောင်းအရာလေးကိုမျှဝေပေးပြီးတော့ဒီ video လေးကိုကျွန်တော် shorten လေးလုပ်မယ်ပေါ့နော်ကျွန်တော်ရဲ့ဒီ viewer တွေကိုတခြားဒီ online ကနေငွေရှာနည်းကိုလိုက်ရှာနေကြတဲ့နည်းလမ်းလေးတွေလိုက်ရှာနေကြတဲ့ဒီ viewer တွေ reader တွေကိုကျွန်တော်မျှဝေပေးခြင်းနဲ့ဒါလေးကိုကျွန်တော် shorten လေးလုပ်ပြီးတော့မှကျွန်တော်ဒီ OUA ထဲမှာ shorten လေးတော့လုပ်မယ်ပေါ့နော်ဒီ video လေးကိုအဲ့ဒီတော့ကျွန်တော် share ဆိုတဲ့အားလေးကိုနှိပ်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာ link တွေပါတယ် copy လုပ်မယ်ခင်ဗျာ copy လုပ်လိုက်ပြီးတော့မှကျွန်တော်ဒီအားလေးမှာဒါလေးထားလိုက်မယ်ပေါ့နော် new shorten link ဆိုပြီးတော့ပြီးရင်ဒီဘေးကညားလေးကိုနှိပ်လိုက်တာနဲ့ကျွန်တော်တို့တခါတည်း shorten link ဖြစ်သွားပြီပြီးရင်ဒီမှာ copy ဆိုတာလေးနှိပ်လိုက်ပါအဲ့တော့အဓိကကျွန်တော်တို့လိုတာပါလဲဆိုတော့ဒီ link လေးကိုကျွန်တော်တို့ဒီတွားပြီးတော့လူကြည့်များနိုင်တဲ့နေရာမှာကျွန်တော်မျှဝေပေးဖို့လိုတယ်ဥပမာ
ကျွန်တော်တို့မှာ page တစ်ခုရှိတယ်ပေါ့ဒါဥပမာကျွန်တော်မှာဆိုရင်ဒီလို page လေးရှိတယ်page ကကြီးရဲ့မိတ်ဆွေတို့မှာလည်းကြီးရဲ့traffic ကောင်းတယ်ပေါ့နော်ဥပမာကျွန်တော်မှာဆိုရင်လည်းဒီလို page မျိုးလေးရှိတယ်ဒီ page မှာကျွန်တော်ဒါလေးကိုမျှဝေပေးလို့ရတယ်ပေါ့ဗျာဒီလိုပုံစံမျိုးလေးမှာကျွန်တော်ကဒီမှာဆိုရင်ကျွန်တော်ကကြတော့sorry ဒီမှာဆိုရင်ကျွန်တော်ကကြတော့ဒီလို YouTube video link လေးနဲ့လုပ်ထားတယ်ဒါအောင်မှကျွန်တော်ခုန shorten link လေးနဲ့ကျွန်တော်မျှဝေပေးမယ်ဆိုရင်လည်းအဲ့လို thumbnail လေးနဲ့ပဲ thumbnail လေးနဲ့ပဲပေါ်မယ်ပေါ့နော်ဆိုတော့အဲ့လိုလေးလုပ်လို့ရတယ်သို့မဟုတ်ကျွန်တော်တို့ကဒီ group တွေရှိရပေါ့နော် online ငွေရှာနေဆိုရင် group တွေပေါ့ဒီ online ကနေငွေရှာကြမယ်ဆိုရင် group တွေပေါ့ဒီ group တွေရှိတယ်ဗျာဟုတ်တယ်မလား group တွေရှိဒီ group ထဲမှာကျွန်တော်ကဒီ link တွေကိုကျွန်တော်ထည့်လိုက်မယ်ဒီ group တွေကပို့ပြီးတော့မှ traffic ရပိုကောင်းတယ်အဲ့တော့ဒီဟာလေးကိုကျွန်တော်ထည့်လိုက်မယ်ပေါ့နော် shorten link ဆိုပြီးတော့ပေါ်တယ်ဒါပေမဲ့ကျွန်တော်ကဒါကိုဒီလိုမလုပ်ပေးနဲ့မှာဘယ်လိုလုပ်လို့ရသေးတယ်ဆိုရင်ဒီ link လေးထားမယ်ဗျာပြီးရင်ကျွန်တော်တို့ကဒီမှာရှိတဲ့ဒီ YouTube ရဲ့ thumbnail တွေရှိတယ်ဥပမာဒီ video ကိုကျွန်တော် YouTube studio ကိုကျွန်တော်သွားမယ်ဆိုရင်ဥပမာဗျာYouTube studio ကိုကျွန်တော်သွားလိုက်မယ်เนาะဒီဟာနေပြီးတော့ပြီးရင်ကျွန်တော်ကဒီမှာလုပ်လို့ရတယ်ပေါ့နော်ကျွန်တော်ဒီဟာလေးကိုသွားလိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်ကဒီထဲမှာ thumbnail လေးကိုယူချင်တာပေါ့ဒီမှာဒီဟာလေးကိုဒီမှာ thumbnail video thumbnail ရှိတယ်ဒီကောင်လေးကိုကျွန်တော် download ဆွဲလိုက်မယ်ဒါလေးကို download ဆွဲလိုက်မယ်ဆွဲချလိုက်မယ်နော်ဒါလေးကို download ဆွဲချလိုက်မယ်ဒါလေးဒါကျွန်တော်ရဲ့ thumbnail လေးဖြစ်တယ်အဲ့တော့ကျွန်တော် save လုပ်လိုက်မယ်ပေါ့နော်တခါတည်းကျွန်တော် save လုပ်လိုက်မယ်ကျွန်တော် desktop မှာပဲ save လုပ်လိုက်ပါ save လုပ်လိုက်မယ်ပေါ့နော် save လုပ်လိုက်ပြီးရင်ကျွန်တော်ကဒီမှာအဲ့ဒီ video နဲ့တင်မယ် link နဲ့တခါလေးတင်လို့အဆင်မပြေဘူးเนาะ link နဲ့တင်ကျွန်တော်တို့က preview မပြအောင် preview ဆိုတာခုနကကျွန်တော် YouTube ထဲမှာကြည့်နေရတဲ့ video preview ပေါ့ video ပေါ်နေတဲ့ပုံစံမျိုးမပြအောင်ဒီအတွက်ကြောင့်ကျွန်တော်ဒီမှာရှိတဲ့ thumbnail ကိုကျွန်တော်ယူလိုက်တာဖြစ်တယ်အဲ့ဒီ video ရဲ့ thumbnail ကိုယူလိုက်တယ်ယူလိုက်တဲ့အခါမှာဒါဆိုရင်ဆွဲဆောင်မှုရှိသွားပြီဓာတ်ပုံအနေထားနဲ့ပြီးရင်ကျွန်တော်ဒီမှာစာနေရေးလိုက်ပြီပေါ့ဗျာဟုတ်တယ်မလားဒီမှာစာလေးရေးလိုက်မယ်စာရိုက်ပေးုံနဲ့သို့မဟုတ်ကိုက thumbnail မှာလည်းပါတော့ပါနေပြီပေါ့နော်စာရိုက်ပေးုံနဲ့online ကငွေရှာနေပေါ့နော်ငွေရှာနော်ဒီမှာအောက်မှာ video link ပေါ့နော် YouTube video link နော် YouTube video link ဆိုပြီးတော့ကျွန်တော်ရေးလိုက်မယ်နားလေးမှာsorry နော်ဒီလိုလေးရေးလိုက်မယ်ရေးလိုက်ပြီးရင်ကျွန်တော်ကဒီဟာကိုကျွန်တော် post လုပ်လိုက်မှာပေါ့နော်ဒီ group ထဲကိုကျွန်တော်ရောက်သွားပြီအဲ့လိုနေပဲကျွန်တော်တခြားနေရာတွေမှာလည်းဒီလိုပုံစံနဲ့ကျွန်တော်တင်မယ်ဗျာYouTube မှာလည်းတင်မယ်အဲ့တော့ဒီဟာကိုကြည့်ကျင်တဲ့လူကကျွန်တော်ဒီဟာတစ်ခါနှိပ်လို့မရဘူးသူကဒီ OUO ဆိုတဲ့ဟာလေးကိုနှိပ်မယ်ပေါ့အဲ့တော့ကျွန်တော်ကဒီမှာဒီ link လေးကိုကျွန်တော်နှိပ်လိုက်ပါမယ်နော်နှိပ်ပြီးကျွန်တော်ကြည့်မယ်အဲ့တော့ဒါကိုကျွန်တော် mobile မှာဒီ link ကိုနှိပ်ပြီးတော့လည်းကျွန်တော်ပြပေးမယ်အဲ့တော့ဒီဟာကိုကျွန်တော်ကဘယ်လိုလုပ်လို့ရသေးလဲဆိုအခုဆိုရင်ကျွန်တော် Facebook group မှာရမယ်နော် Facebook group တွေမှာကျွန်တော် like share လုပ်ရမယ်ပြီးရင်ကျွန်တော်တို့မှာ mobile channel page တွေရှိတယ်ဆိုရင်အိမ်မှာ like share လုပ်ရတယ်သို့မဟုတ်ကျွန်တော်တို့ဒီ YouTube channel တွေရှိတယ်နဲ့ YouTube channel အောက်မှာပဲကျွန်တော်တို့ share လို့ရတယ်ပေါ့အဓိကတော့ Facebook group တွေကိုယ့်ရဲ့ friend list တွေမှာလည်းကိုယ့်ရဲ့ account တွေမှာလည်းတင်လို့ရတာပဲပေါ့နော် link ရပါပြီဆိုတော့ link ကိုများများနှိပ်အောင်ကြိုးစားဖို့ပဲကျွန်တော်လိုတယ်အဲ့တော့ရနိုင်တဲ့လောက်ကျွန်တော် traffic ကောင်းနိုင်တဲ့နေရာမျိုးတွေ like ရှာပြီးတင်ရမယ်အဲ့တော့ဒီမှာဆိုရင်တော့ကျွန်တော်ဒီ account လေးကိုဒီမှာထားလိုက်ပြီပေါ့အဲ့တော့ကျွန်တော်ဒီမှာ link နှိပ်ပြီးကျွန်တော်ကြည့်ပါမယ်အဲ့တော့ဒီလိုပဲပေါ်တယ်ဒါပေမဲ့ကျွန်တော် follow ဆိုတဲ့ဟာလေးနဲ့နှိပ်လိုက်မယ်နော် follow ဒါကတော့ကိုယ့်ရဲ့ယုံကြည်မှုနဲ့ကိုယ်နဲ့ဆိုင်တယ်အဲ့တော့ follow ကိုနှိပ်လိုက်မယ်ဆိုရင်ဒီမှာကျွန်တော်ဒီမှာပေါ်တယ်ပေါ့နော် I am human ဆိုပြီးပေါ်တယ်အဲ့ဒါလေးကိုနှိပ်လိုက်အောင်ပဲပေါ့နော် I am human ကြည့်တဲ့လူကအဲ့လိုကြည့်ရမှာပေါ့အဲ့တော့ဒီမှာဆိုရင်ကြော်ညာလေးပေါ်နေလားအဲ့ကြော်ညာကဒီ website ကနေရတာပေါ့အဲ့တော့ဒီသူရတဲ့ငွေထဲကမှာ percentage တချို့တစ်ဝက်ကိုကျွန်တော်တို့ link ကို generate လုပ်ပေးတဲ့လူတွေကိုသူကပေးတယ်ပေါ့နော်အဲကြောင့်မလို့ဒီ website တွေကlegit ဖြစ်တယ်လို့ကျွန်တော်ပြောတာပေါ့နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်ကကြည့်တဲ့လူကဘာလုပ်ရမလဲဆိုတော့ကျွန်တော်ရဲ့ video လေးကိုကြည့်ကျင်တာပေါ့နော်သူကအဲ့တော့ get link ဆိုတာကိုသူကနှိပ်လိုက်မှာ
အဲ့ဒါဆိုရင်ဒီမှာကျွန်တော်ရဲ့ဗီဒီယိုလေးရောက်လာပြီပေါ့နော်ခုနက link လေးကိုနှိပ်လိုက်တဲ့အခါမှာဒီမှာကျွန်တော်ရဲ့ဒီခုနဗီဒီယိုစီကိုရောက်သွားပြီဒါကတော့ line နေနေကြာနေတဲ့အတွက်ကြောင့်ဒီအားလေးကတော့ဗီဒီယိုကြာနေတဲ့အတွက်ကြောင့်ဒါလေးကိုကြွားလိုက်မယ်အဲ့ဆိုရင်ကျွန်တော်ခုနပြောချင်တဲ့ဗီဒီယိုစီကိုရောက်သွားပါပြီအဲ့တော့တစ်ခါလေကြာရင် link လေးတွေကြားထဲမှာကြွားညာရနေနေကတိကတက်ဖြစ်နေတဲ့အတွက်ကြောင့် UI အနေနဲ့လည်းအနောက်ရှက်ဖြစ်သွားနိုင်လောက်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့အနေနဲ့ကတော့ဒါကိုစာရဲ့အခါမှာဒီဟာတွေကိုဒီလိုမျိုးviewer တွေအနောက်ရှက်ဖြစ်နေနိုင်တဲ့ဟာမျိုးကိုကျွန်တော်ကကြိုပြီးတော့မှသူတို့ကိုဘယ်လိုနည်းနဲ့သွားမယ်ဆိုရယ် instruction ကိုတေချာပေးထားနိုင်တယ်ပိုကောင်းတယ်ပေါ့နော်တော်တော်များများ viewer တွေကတော့ဒီကြော်ညာတက်တဲ့တစ်ခါလေကြာရင်ကျွန်တော် link စီကိုမရောက်နိုင်တဲ့ဟာမျိုးဘယ်လိုကြော်လို့ရမှာလဲတချို့ဒီ viewer တွေကသိနေကြရတယ်ရှိပါတယ်။ဘာကြောင့်လဲဆိုတော့ဒီနည်းလမ်းတွေကလည်းအခုလက်ရှိမှာတော်တော်သုံးပြီးတော့ငွေရှာနေကြတယ်။နည်းလမ်းလေးဖြစ်တဲ့အတွက်ကြောင့် viewer တော်တော်များများအသားကျနေကြပြီပေါ့နော်။ဆိုတော့ကျွန်တော်တို့ကဒီနည်းလမ်းကိုသုံးပြီးတော့ငွေအများကြီးရနိုင်တယ်။အဲ့တော့ဒီမှာဆိုရင်ကျွန်တော် link ကိုနှိပ်လိုက်တဲ့အတွက်ကြောင့်ဒီမှာဘယ်လိုဖြစ်သွားမလဲတစ်ချက်ကြည့်ကြည့်အောင်။ကျွန်တော်ရဲ့ dashboard ကိုတော့ကြည့်မယ်။အဲ့တော့ဒီမှာဒီ desktop တွေမှာကြည့်ထားဆိုရင် one view ဆိုပြီးသူတက်ပြရတယ်ပေါ့နော်။ one view ဆိုပြီး counting ပြပါတယ်။ view တွေကတော့ကျွန်တော်တို့ one view two view ကတခါလေကြာရင် view အနေငယ်လေးက counting မလုပ်တာပဲမရှိဒါပေမဲ့တေးကြတယ် view တွေအများကြီးဥမာရာနဲ့ထောင်နဲ့တောင်းနဲ့သိန်းနဲ့ရှိပြီးတော့ view တွေကြည့်ကြမယ်ဆိုတေးကြတယ်ဒီနေရာမှာကျွန်တော်တို့ရဲ့ view နေရာမှာ1000ပေါ်လာရင်ဒီနေရာမှာကျွန်တော်တို့ပြောင်းလဲမှုတွေအများကြီးဖြစ်လာမယ်နော်ငွေကြေးပြောင်းလဲမှုတွေလည်းအများကြီးဖြစ်လာမယ်ပြောင်းလဲမှုတွေအများကြီးဖြစ်လာပြီးတော့မှကျွန်တော်တို့ငွေတွေအများကြီးရှာနိုင်မှာဖြစ်ပါတယ်ပြီးတော့မှကျွန်တော်တို့ကဒီထဲမှာဘာ two station ကျွေးအောင်ဒါကတော့ဒီ link တွေအများကြီးကိုကျွန်တော်တို့ဒီထဲကနေပြီးတော့ mark shrinker ထဲကသွားလို့ရတယ်ဒါကတော့ link ကိုအရင်လောက်တာပေါ့နော်ဒါကတော့ full page script ဒီဟာတွေကတိတ်ရင်ကြည့်ဘူးပြီးတော့မှသူ reference လုပ်တဲ့ဟာလေးရှိရဥပမာဒီ page ကိုကျွန်တော်တို့က reference လုပ်မယ်ဆိုရင်ဒီ website ကိုကျွန်တော် reference လုပ်မယ်ဆိုရင်ကျွန်တော်တို့အနေနဲ့ဘယ်လောက်ရနိုင်မလဲပေါ့နော်ဒီမှာရှိမယ်referral ကကျွန်တော်တို့ဒီမှာ referral link လေးရှိမယ်ပေါ့နော်ဒီ referral link လေးပေါ့ဒါလေးကိုကျွန်တော်တို့ဒီ website လေးကိုညွှန်ပေးရဆိုရင်လည်းကျွန်တော်တို့အနေနဲ့ဒီ referral program ပေါ့နော် get 20% off their earning for life ဆိုဒီ referral ကဒီ website ကိုသုံးပြီးတော့လုပ်ကြမယ်ဆိုရင်ကျွန်တော်20%ရမယ်ပေါ့နော်20% ကိုရရှိမယ်သူရရှိတဲ့ငွေ20% ကိုရရှိမယ်ပေါ့ဒီမှာရေးထားတယ်အဲ့တော့ဒီ referral ကိုလည်းကျွန်တော်ညွှန်လို့ရတယ်ဒါကတော့ကိုယ့်ရဲ့ profile setting လုပ်မယ့်နေရာလေးပေါ့နော်ပြီးတော့နောက်ဆုံးတစ်ခုကကျွန်တော်ငွေဘယ်လိုထုတ်မလဲပေါ့အဲ့မှာ withdraw ဆိုတာပါပါတယ်အဲ့တော့ payment process ကိုကျွန်တော်တို့က set လုပ်ရမယ် payment process ကိုကျွန်တော်ချိန်ရမယ်ပေါ့နော်ဒီမှာကျွန်တော်တို့ available payment process အနေနဲ့ဒီလောက်ပဲရှိသေးတယ်ဒါကိုကျွန်တော်တို့က clicks တွေအများဒါက one view clicks ပဲရှိသေးတယ်နော်ဘာတစ်ခုမှတော့မရှိသေးဘူး one view click ပဲရှိသေးတယ်ဒါတစ်ခုတွေနဲ့ဒီကျွန်တော်0.0015မှာရှိနေပြီပေါ့နော်ဒီကောင်းတဲ့ပြန်တခြားသော website တွေလည်းရှိတယ်ဒါပေမဲ့အခုချိန်မှာကျတော့ ouo.io ကကျွန်တော်တို့ link click လုပ်တဲ့နေရာမှာပတ်စံအများဆုံးပေးတဲ့ website တစ်ခုလည်းဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီနေ့ဗီဒီယိုမှာမျှဝေပေးတာဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီမှာ setting တစ်ခုကိုသွားမယ်ဒီထဲမှာကျတော့ကျွန်တော်ဘာလုပ်ပေးမလဲဆိုတော့ကျွန်တော် payment ပေါ့နော်ကျွန်တော် payment ကိုဘယ်လိုချိန်မလဲဆိုတာလေးကိုကြည့်အောင် payment ကိုချိန်ဖို့အတွက်ကျွန်တော်တို့ကဒီလို website တွေကျတော့ PayPal နဲ့ချိန်ရတယ် PayPal account ကလည်းဖွင့်ရတာတိတ်မခက်ပါဘူး PayPal account ဖွင့်ရတာလေကိုယ်တိုင်မဖွင့်တတ်ဘူးဆိုရင်လည်း PayPal account ကိုဖွင့်ပေးတဲ့ service တွေအများကြီးရှိတယ်အဲ့တော့အဲ့လိုရတယ်အဲ့တော့ကျွန်တော်တို့အနေနဲ့ online ကငွေရှာမယ်ဆိုရင်တော့အရေးကြီးဆုံးကတော့ကျွန်တော် PayPal account တစ်ခုဖွင့်ထားဖို့လိုတယ်ပေါ့နော်ဒီမှာကိုယ့်ရဲ့ address တွေပါညာထည့်လိုက်ပေါ့နော်ဥပမာရန်ကုန်ပေါ့နော်ကျွန်တော်လုံး number အဆင်ပြေရတဲ့တစ်ခုပဲကျွန်တော်ထည့်လိုက်မယ်နော်လုံးရန်ကုန်လို့ပဲကျွန်တော်ထည့်လိုက်မယ်လုံးချီဒါလေးထည့်လိုက်မယ်ပြီးရင်အောက်မှာကျွန်တော် PayPal ပေါ့နော်ဒီရော withdraw လုပ်မဲ့ email address ကဒီ email address ကျွန်တော်မှာဒီ email address နဲ့ကျွန်တော် PayPal account ဖွင့်ထားတယ်ကဲအဲ့တော့ကျွန်တော် update ဆိုတာလေးကိုကျွန်တော်နှိပ်လိုက်ပါမယ်နှိပ်လိုက်ရင်အပေါ်မှာသူ success ဆိုပြီးတော့ပြရတယ်နော်ပြပြီဆိုတော့အပေါ်မှာ success ဆိုပြီးတော့ပြရတယ်အဲ့ဒါဆိုရင်တော့ကျွန်တော်ငွေထုတ်လို့ရတဲ့ဒီ
ပမာဏရောက်ရင်ပေါ့နော်ငွေထုတ်လို့ရတဲ့ပမာဏရောက်ရင်သူစီကနေပြီးတော့ကျွန်တော်ရဲ့ဒီ email address ကိုသူက email ပို့ပေးမယ်ဘလောက်ထုတ်လို့ရနေပြီဘလောက်ငွေဝင်နေဘလောက်ငွေဝင်စသဖြင့်ပေါ့နော်ထုတ်လို့ရပြီအဲ့ရနေတစ်ဆင့်ကျွန်တော်ဒီ email address ကလည်း PayPal account ဖွင့်ထားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော် PayPal ချေကိုလည်းငွေဝင်မယ်ပေါ့နော်အဲ့တော့ကျွန်တော်ထုတ်ချင်တဲ့ငွေပမာဏရောက်ရင် PayPal ချကနေတစ်ဆင့်ကျွန်တော်ငွေကိုကျွန်တော်ထုတ်လို့ရတယ်ပေါ့နော်ထုတ်လို့ရတဲ့နိုင်ငံတွေကနေတစ်ဆင့်လည်းထုတ်လို့ရတယ်တော့မဟုတ်ကျွန်တော် PayPal ကနေပြီး online ငွေချေဟိုဟာတွေလေးလုပ်လို့ရတယ်ပေါ့နော် online ငွေချေမှုတွေလေးလုပ်လို့ရတဲ့အတွက်ကြောင့်ကျွန်တော်တို့ online ကနေကိုယ့်အတွက်လိုအပ်တဲ့ငွေချေမှုတွေသုံးဖို့အတွက်ဆိုရင်ဒီ PayPal နဲ့ဆင်ပြေတယ်ပေါ့နော် PayPal အကောင့်ဖွင့်တာကလည်းလွယ်ကူပါတယ်ကျွန်တော်ရဲ့ဒီနောက်ဗီဒီယိုလေးတစ်ခုမှကြာရင်ကျွန်တော် PayPal အကောင့်ဖွင့်နေကိုလည်းကျွန်တော်မျှဝေပေးပါဦးမယ်ဒီနေ့ဗီဒီယိုလေးမှာတော့ကျွန်တော် ouo.io website လေးထဲကနေပြီးတော့ကျွန်တော်တို့ဒီ link ကို shorten လုပ်ပြီးတော့ဒီ link list တွေများများရအောင်ဘယ်လိုလုပ်မလဲပေါ့နော်အဲ့ဒီကနေတစ်ဆင့်ကျွန်တော်တို့ငွေများများရအောင်ဘယ်လိုလုပ်မလဲဆိုရင်နည်းလမ်းလေးတွေကိုကျွန်တော်မျှဝေပေးတာဖြစ်တယ်ပြီးရင်ကျွန်တော်ဒီ payment ကိုဘယ်လိုချိန်မလဲပေါ့နော် payment ကို withdraw ဘယ်လိုထုတ်မလဲဒီလိုနည်းလမ်းလေးတွေကိုမျှဝေပေးတာဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုအစနဲ့အဆုံးထိတေချာလေးကြည့်ပေးတဲ့အတွက်ကြောင့်အထူးကျေးဇူးတင်ပါတယ်နောက်ဗီဒီယိုလေးမှာလည်းဒီထက်ကောင်းတဲ့ကျွန်တော်ဗီဒီယို content လေးတွေကိုကျွန်တော်မျှဝေပေးသွားပါဦးမယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ